ကကြီးမြင့်ဝယ်အမေရိကန်ဒေါ်လာတသိန်းတီတီပြူရန်ချင်းဖြစ်ပါတယ်။ဒီကုသသနာပြည့်အဖွဲ့အတွင်းမူဒကာကြီးဦးတင်အေးကဒီကုဆရာတော်ကြီးကိုစားပြည့်အပ်၍ဒီကုဓမ္မဝိဟာရအတွင်းမူဥက္ကောကလက်ခံရယူပေးပါရန်ပန်ကြားအပ်ပါတယ်။စီစေဓမ္မ900ဒီကုဓမ္မဝိဟာရကျောင်းတည်းအတွက်ငန်းကျော်ဓမ္မကတိကတွင်ပြည့်ဆရာတော်ကကြီးမြင့်လူတန်းငွေအမေရိကန်ဒေါ်လာ1000ဖြစ်ပါတယ်ရွှေရှင်မင်းသားကြီးဦးနေအောင်ဆရာတော်ကိုစားပေးရလူတန်း၍ဒီကုဓမ္မဝိဟာရဥက္ကဋ္ဌဒေါက်တာဦးအောင်သန်းကလက်ခံရယူပေးပါရန်ပန်ကြားအပ်ပါတယ်